မင်္ဂလာပါရှင် People Spring ရဲ့တနေ့စာသတင်းတို့ထွားစီစဉ်ပါဒီနေ့ February 10ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့သတင်းတွေကအချို့ကိုကျွန်မဂျာမောင်းကအောက်နှုတ်တင်ဆက်ပေးပါမယ်ဦးဆုံးသတင်းအနေနဲ့အင်းစိန်ထားဝင်းပေါအနီးကအုတ်ချုပ်ရည်မှုယုံတိုက်ခိုက်ခံရတဲ့သတင်းကိုပြောပါမယ်ရန်ကုန်မြို့အင်းစိန်ထားဝင်းပေါအနီးမှာရှိတဲ့အုတ်ချုပ်ရည်မှုယုံကိုဒီနေ့မိုးလယ်ပိုင်းမှာအဝေးထိန်ဘုံနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့မြို့ပြပြောက်ကြားအဖွဲ့ Dark Shadow ကထုတ်ပြန်ပါတယ်အင်းစိန်မြို့နယ်လှိုင်းမြစ်လမ်းပေါ်မှာရှိတဲ့ဈေးကုန်းအနောက်ရပ်ကွက်အုပ်ချုပ်ရေးမှုယုံကိုနေ့ကင်း12နာရီ25မိနစ်မှာတိုက်ခိုက်ခဲ့တာလို့သိရပါဗျ။ဒီတိုက်ခိုက်မှုမှာ God အဖွဲ့လည်းပါဝင်ခဲ့ပြီးအဲ့ဒီအုပ်ချုပ်ရေးမှုယုံဟာပြည်သူတွေပေါ်ဒုက္ခပေးတာ၊ချင်းကြောင်ငွေညှစ်တာတွေအပြင်စစ်ကောင်စီရန်တွေကလည်းပတ်ဖို့ကူညီနေတာကြောင့်တိုက်ခိုက်ရတာဖြစ်တယ်လို့ Dark Shadow အဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားတာပါ။အင်းစိန်ထောင်နီးပောက်ကွဲမှုနဲ့ပတ်သက်ပြီးစစ်ကောင်စီဝါဒဖြန့် Telegram Channel တချို့မှာတော့လူသူထိခိုက်မှုမရှိပဲအနည်းအနာကကားနှစ်စီးဘုံးဆောင်မှန်သွားတယ်လို့ဖော်ပြကြပါရယ်ပြီးခဲ့တဲ့နှစ်ကုန်ပိုင်းဒီဇင်ဘာလ28ရက်နေ့ကလည်းအင်းစိန်ထောင်နဲ့မျက်နှာချင်းဆိုင် CB ဘန်ရှိမှာရပ်ထားတဲ့ကားအောက်ပိုင်းကနေပောက်ကွဲမှုဖြစ်ပွားခဲ့မှုပါရယ်ရှင်ဒုတိယသတင်းကတော့ဇရက်ကြီးတိုက်ပွဲစစ်တပ်ရဲ့လေကြောင်းရန်ကြောင်းရွာလုံးကျွတ်နီးပါးထွက်ပြေးရတဲ့သတင်းပါမကိုတိုင်းရှိချမ်းထန်းတပင်မြို့နယ်တွေကဇရက်ကြီးရွာမှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေဇက်တိုက်ပြုလုပ်နေပြီးအရသာအသေးပြောက်ရှိသလိုရွာလုံးကျွတ်နီးပါးထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေကသိရပါတယ်။ကရင်နဲ့ပဲခူးအဆက်မှာရှိတဲ့ဇရက်ကြီးရွာကစစ်ကောင်စီခြေလင်းတပ်နဲ့ရဲစခန်းကို KNU နဲ့ပူးပေါင်းတပ်တွေမနေ့ကစပြီးဝင်တိုက်တာပါ။အဲ့ဒီနောက်ဒီနေ့ထိစစ်ကောင်စီဟာလေကြောင်းတိုက်ခိုက်မှုတွေအပြင်းအထန်ဇက်တိုက်ပြုလုပ်နေတာဖြစ်ပါတယ်။ဒီလေကြောင်းတိုက်ခိုက်မှုကြောင့်နေအိမ်အလုံး20ထပ်မနေထိခိုက်ပျက်စီးရသလိုဒေသခံတွေလည်းမိုင်း20ကျော်ဝေးတဲ့တောင်ငူဘက်စီထွက်ပြေးနေရတယ်လို့သိရပါတယ်။အပွဲတွင်ပြိမိနေတဲ့ဒေသခံတွေကိုကယ်ထုတ်ဖို့အတွက်ဇရက်ကြီးရွာစီဦးတည်သွားနေပြီလို့လူမှုကွန်ရက်ရဲ့အသင်းတချို့ကလူမှုကွန်ရက်ကတစင်အသိပေးထားတာတွေ့ရပါတယ်။ဒေသခံလူမှုကွန်ရက်အသင်းရဲ့ပြောပြချက်အရဒေချောင်းတိုက်ခိုက်မှုအတွင်းဒေသခံ10ဦးထပ်မံတိုက်ဆုံးတယ်လို့သိရပါတယ်။ရုပ်သံဖိုင်တွေအရတိုက်ဆုံးသူအရသားတွေကိုမြင်တွေ့ရသလိုထွက်ပြေးတိမ်းရှောင်ကြရသူတွေထဲမှာလည်းကလေးငယ်တွေ၊ကိုဝန်ဆောင်မျိုးသမီးတွေနဲ့တက်ကြီးရွယ်အိုတွေပါဝင်ကြတာတွေ့ရပါတယ်။ဇရက်ကြီးတိုက်ပွဲမှာပါဝင်တဲ့NUG လောက်ကနေဦးစစ်တီတော်များစစ်ကြောင်းရဲ့ဖော်ပြချက်အရစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုအတွင်းတိုက်ဆုံသူတွေထဲမှာခလေးမိခင်တအူပါဝင်ပြီးအရသာပြည်သူတိုက်ဆုံသူဦးရေထပ်တိုးလာနိုင်ခြင်းရှိတယ်လို့သိရပါဗျ။ဇရက်ကြီးတိုက်ပွဲမှာစစ်ကောင်စီတပ်ရဲ့ခြေလင်းတပ်ရင်ခလာရ83ကိုစီးနှင်းနိုင်ခဲ့ပေမဲ့စစ်ကောင်စီဟာလေကြောင်းအင်အားသုံးပြီးတိုက်ခိုက်ခဲ့တယ်လို့နေဦးစစ်တီတော်များစစ်ကြောင်းကပြောပါတယ်။နေ့ကနှစ်နာရီမိနစ်40လောက်မှာစစ်ကောင်စီတပ်ကရဟတ်ရင်နှစ်စီးနဲ့အင်အားထပ်တိုးလာပြီးလက်ရှိအနေထားအရဇရက်ကြီးရွာကိုစုံမထိန်ကျုပ်ဖို့ခက်ခဲတယ်လို့အဲ့ဒီစစ်ကြောင်းကအသိပေးပါတယ်။ KNU နဲ့ပူးပေါင်းတပ်တွေဝင်တိုက်တဲ့ဇရက်ကြီးရွာဟာစစ်တောင်းမြေအရှိချမ်းမှာရှိပြီးကရင်ပြည်နယ်တန်တော်ကြီးမြို့နယ်နေမြင့်ချင်းထိစပ်နေပါတယ်။ထန်းတပင်မြို့နယ်တော့ဆယ်မိုင်ခန့်ဝေးပါတယ်။2019ထွေဥရဲ့စည်ရင်တွေအရဇရက်ကြီးရွာမှာလူဦးရေ12,000ကျော်နေထိုင်တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးပြောပြသွားမှာကတော့တထေးကျော်ဟိုတယ်ပိုင်ရှင်ကိုစစ်ကောင်စီဖမ်းဝရမ်းထုတ်တဲ့တဲ့င်းပါထိုင်းအစိုးရကအလို့ရှိနေတဲ့တထေးကျွန်းဟိုတယ်ပိုင်ရှင်ဦးကျော်လွင်ကိုစစ်ကောင်စီရဲ့ကော့တောင်းခရိုင်တရားရုံးကဖမ်းဝရမ်းထုတ်လိုက်ပါတယ်။ကော့တောင်းမြို့မှာရှိတဲ့တထေးကျွန်းဟိုတယ်ပိုင်ရှင်ဦးကျော်လွင်ဟာတရားမဝင်အွန်လိုင်းလောင်းကစားလုပ်ကင်တာအဲ့ဒီလုပ်ငန်းတွေကနေရလာတဲ့ငွေတွေကိုအသွင်ပြောင်းလဲတာဖုံးကွယ်တာတွေပြုလုပ်တယ်ဆိုတာတန်တရားရှိတဲ့အတွက်ဖမ်းဝရမ်းထုတ်ရတာလို့စစ်ကောင်စီပြောပါတယ်။ထိုင်းအာဏာပိုင်တွေကတော့ဦးကျော်လွင်ကိုတရားမဝင်အွန်လိုင်းလောင်းကစားမှုစီလုပ်ငန်းအခွန်တိမ်းရှောင်မှုငွေကြေးခွာချမှုတွေနဲ့အလို့ရှိနေတာဖြစ်ပါတယ်။ထိုင်းအစိုးရအထူးစုံစမ်းရေးဌာနကဘန်ကောက်နဲ့ရနောင်းမှာရှိတဲ့ဦးကျော်လွင်နဲ့ပတ်သက်တဲ့နေရာ28ခုကို February 1ရက်ကစီးနှင်းရှာဖွေခဲ့ပါတယ်။ဒီစီးနှင်းမှုအတွင်းစိန်ခံကားတွေတန်ဖိုးကြီးအသုံးဆောင်တွေရွှေငွေတွေနဲ့အတူလက်နက်တွေကိုပါသိမ်းဆည်းရမိတယ်လို့ထိုင်းသတင်းတွေကဖော်ပြပါတယ်။ဦးကျော်လွင်ဟာမြန်မာပြည်ဖွားထိုင်းမျိုးနွယ်တဦးဖြစ်ပြီးကော့တောင်မျိုးဇာတိဖြစ်တယ်လို့ဒေသရင်းသတင်းဌာနထဝယ်ဝက်ကဖော်ပြပါရယ်ဦးကျော်လွင်ဟာမြန်မာစစ်တပ်ရာရှိတွေနဲ့ပုံမှန်ထပ်ပေါ်တဲ့ဆက်ဆံရေးရှိသလိုထိုင်းအာဏာပိုင်တွေနဲ့လည်းရင်းနှီးသူဖြစ်တယ်လို့ထဝယ်ဝက်ကပြောထားပါရယ်ရှင်နောက်ဆုံးသတင်းကတော့လွန်ကော်ထောင်ကလွတ်ရက်စေနိုင်ကျင်းတွေတလနေပါအကြောင်းမှလွတ်မြောက်လာတဲ့သတင်းကိုပြပြသွားမှာပါကရင်နေပြည်နယ်လွန်ကော်အကျဉ်းထောင်ကလွတ်ရက်စေနိုင်ငံရေးအကျဉ်းသားတွေအပါအဝင်အကျဉ်းသား65ဦးကိုချက်ချင်းပြတ်မလို့ပဲတလနေပါဆက်လက်ထိန်းသိမ်းထားပြီးကမှလွတ်ပေးလာတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်စီကသိရပါဗျ။အဲ့ဒီအကျဉ်းသား65ဦးထဲမှာနိုင်ငံရေးအကျဉ်းသား12ဦးပါဝင်တာပါ။နိုင်ကျင်းတွေဟာ January 10ပိုင်းအတွင်းလွတ်ရက်စေသူတွေနဲ့လွတ်လပ်ရေးနေ့လွတ်ငြိမ်းမှာပါဝင်ခဲ့ကြသူတွေဖြစ်တယ်လို့သိရပါဗျ။ဒါပေမဲ့လွတ်မြောက်ရမယ့်အချိန်မှာပြန်လွတ်မပေးဘဲ February 5ရက်နေ့ကမှပြန်လွတ်ပေးတာလို့
ยามานั่งยังลงสายยังนั่งยังยืนจำทำยังคงยังกับพบยาวาเร่ทวิเมทางด้วยมาสังเจนเนี่ยงบีกูตาเนสเซียเซทรีเรตัวกูขันอายุจานิบีลงลอดเซวากูตามุลุอันนี่เรื่องที่ยาวาเร่ปีเกเรเนี่ยโนเวมเบอร์ลาสต์ยังกาซาบีก็ยังนี่จะบังสุการ้อนก็มีแต่ใจพวกกูเซนโนยามาเซกังสีจะหาร้อนก็ทำมาเอ็นอาบีจะสวยทาราวาเซกังสีหาทางกูขันได้จะพวยต้องอยู่ในบีจันทาริกูเลยทุดารันจะพวยต้องอยู่ลานายจีชีเดลุ ยามานั่งยังลงสายยังนั่งยังยืนจำทำยังคงยังกับปีเกเรที่สัมบานนั่งสายยังนี่ร้องกับที่ปีเกบุบาร์เลยบางก็ทำมานั่งยังยืนจำทำรีบไปเว้ยอาจารย์ต่างอายานีบาชินีราวาโดยยังเสียอาจารย์ต่างรีกูท่องอาณาบันดุยฮะยูเย่ลงจงยีอาจารย์พี่อาบีมันลบไปเบสเลตทั้งตีนาโกสงสันตียาเรลุก็ยังนี่นั่งยังยืนจำทำยังเสียยังเคปีปีเอกาเลทุกเปลี่ยนทวารเช่นพี่บอสเปลี่ยนต้นนี้จัดเรียนตัวทวารสิ่งกุฏิสับปีเกราบจะไปเช่น กลีบว่าสายยาบังจะทำอ่ะพระเจ้าอี้จีดเลยกวนซังตรีสาเตจิงานีกลีอัตตันเนติกาลาโกเพราะว่าสายยาบังจะทำลุตมัดทาวาเรยัตถาวรจวนกลีองนาวกาเสียยังไงน้องพูนบิวราพิโลที่กาลาจวนฮาราพูนบิวังจวนเมสโซย์กลีฮะขณะกูเลจีทวาบิโรเนี่ยเลมยามาสิบาร์เร